ာရှင်ကြီးစန်းနေရလက်ထုဖြစ်ပါလေရှင်။ထိုတိန်တမန်ကြီးအားဖြင့်ဝမ်းဝါဆွေးနွေးတင့်နေတဲ့မြင့်မြင့်ထဲဝါစွာမြန်မာဆိုတဲ့မြန်မာတို့အလယ်မှာဘယ်ခါမှပြောက်ွယ်တင်ဖို့မင့်စင်သွားမှာမဟုတ်ပါဘူး။မြန်မာစိတ်တတ်တဲ့အညီမြန်မာတဲ့ချင်းတွေကိုမြန်မာလူနားလည်လို့မကကဘာကိုကြားအောင်ဒီတအလံနှွင့်ထူရင်ရွက်ဝါကျွေနွေဦးလေယူပွေစာညက်နေစည်းစာမှာတလွင့်လွင့်ကျွေလွင့်နေရ။ဒါကြောင့်လဲမြမဂိတလောကရဲ့အနာကလမ်းပြကျဲကြီးဖြစ်တယ်။စန္ဒယလက်ထုကိုတော့နှလုံးသားမှာနှမျောတတာကြည်ပွဲလေးလွန်းစုံမိရတဲ့အပြာ။ဆယ်မြောင်းချောင်းကံရိတ်လျင်တို့အောင်မိုးလုံးမဲမြမရွာစေခြင်းမပြီ။ဆယ်မြောင်းချောင်းကံအသိအမှန်ဖြိုးရန်ပလဲကုန်ရွယ်အလှရွာစေI'm not afraid to die.